မင်္ဂလာပါခုမတနာဖိုင်ရဲ့လေ့ကျင့်ခန်းလေးကိုစမြောကြည့်ရှုနေကြတဲ့ပရိသတ်ကြီးအားလုံးအတွက်ဒီနေ့ပြပေးမယ့်လေ့ကျင့်ခန်းလေးကတော့အခုအမတို့ Tea Workshop မှာတင် जा ပေးနေတဲ့တကယ့်ကိုနောက်ဆုံးပေါ်လေ့ကျင့်ခန်းလေးကိုအားလုံးကောက်နှုတ်ပြီးတော့တင်ဆက်ပေးထားတာပါဒီနေ့ကောက်နှုတ်ထားတဲ့လေ့ကျင့်ခန်းလေးတွေကတော့အောက်ပိုင်းကိုတည်တည်ချာချာ concentrate လုပ်ထားပြီးတော့တင်မလုံးလုံးချစ်ချစ်လေးနဲ့ပေါင်းတန်းတွယ်တွယ်လေးဒီအောက်ပိုင်းမှာအစီပိုတွေမရှိချင်ဘူးဆိုတဲ့လူတွေအတွက်တီတီချာချာဒီဇိုင်းဆွဲပစ်ထားတဲ့လေ့ကျင့်ခန်းမှာဒီလိုလေ့ကျင့်ခန်းတွေကိုနေ့တိုင်းတေချာဆရာတွေနဲ့စနစ်တကျသင်ချင်တယ်ဆိုရင်တော့ Tea Workshop ကိုလာခဲ့ပါ Tea Workshop page ကိုလည်း like and share လုပ်ပေးပါအားလုံးကိုဖိတ်ခေါ်ပါတယ်လို့ကိုမရ exercise လုပ်တဲ့အခါမှာအသုံးပြုတဲ့တည်ကျိုးလေးတွေရောအမသုံးတဲ့ပစ္စည်းတွေအကုန်လုံးကောင်းစားချေဆုံး Tunnelite Store မှာဝယ်ယူအပ်ပေးလို့ရပါတယ်လို့ Facebook page Tunnelite Store ကိုသွားလိုက်လို့ရှင်ဒါလေးတွေမှာယူလို့ရပါတယ်